こんにちは。ユニ23ကိုသွားမယ်နော်။ユニ23ပထမဆုံးတူခီရပါလဲဆိုရင်ဝမ်နဲ့စကားဆက်ဝမ်နဲ့တူမေကုံဝမ်မဟုတ်နော်စကားဆက်ဝမ်မြန်မာလိုဘာလို့နဲ့နီးစက်လဲဆိုရင်အခါမှာအချိန်မှာပေါ့နော်။အဲ့ဒီတူခီရဲ့အရှိမဘာလေးလိုက်လဲ။တူခီကိုဘိုင်းနဲ့တွဲသုံးလဲ။ Beth and Fusuke Fusu birthday ဆိုရင်ဘာ birthday လဲဆိုရင် Fusuke တဲ့Fusuke about Toki adjective about Toki not adjective ဆိုရင် not adjective နာပါထည့်ပြီးတော့ဒုခိနဲ့ပေါင်းပေးရမယ်နောက်တစ်ခုက noun ဆိုရင် noun တော့ not ပေါင်းပေးရမယ် noun တော့ဒုခိလိုမျိုးမှတ်ထားရမယ်เนาะ verb ဆိုရင် Fusuke ဒုခိ adjective ဆိုရင် adjective ဆိုလို့မှ adjective ပေါင်းဒုခိ not ဆိုရင် noun နာပါထည့်မယ် not ဒုခိ noun ဆိုရင် noun တော့ဒုခိအဲ့လိုမှတ်ထားမယ်ဆိုရင်သူရဲ့နမူနာလေးတွေတွားကြည့်မယ်သူရှော့ကန်တဲ့ဟောင်းကိုခါရီရူတိုခိဒီမှာ bef suke toki suke နော် suke toki သူရှော့ကန်တဲ့ခါရီရူတိုခိခါဒိုက irimas ခါဒိုလိုအပ်တဲ့နောက်တစ်ခုတွားမယ် sky kata ဆိုတာအသုံးပြုပုံကဝါခါနိုင်တိုခိဝါခါရီမတ်ရဲ့ suke ဝါခါနိုင်တိုခိဝါတာရှိနိခီတဲ့ခူရာဆိုင်ကျွန်တော်ကိုမေးပါ sky kata ဝါခါနိုင်တိုခိဝါတာရှိနိခီတဲ့ခူရာဆိုင်ကျွန်တော်ကိုမေးပါနောက်တစ်ခုခါရရနာချောရှိကခန္ဓာကိုယ်ရဲ့ချောရှိကခန္ဓာကိုယ်အခြေအနေဝါရုီတိုခိဝါရုီadjectiveတိုခိadjectiveတိုခိဒီမှာကန်ချာဦးနော်မိမတ်ကန်ချာဦးတောက်တယ်adjectiveတိုခိနော်နောက်တစ်ခုကဟီမာနာတိုခိနာ adjective နာပါထည့်ပေါင်းမယ်နာ adjective တိုခိဥချီရဲ့အဆူဘီနီခီမာဆန်ကကျွန်တော်တို့စီကိုအလေလာပါလားဟီမာနာတိုခိအားတဲ့အချိန်မှာနောက်တစ်ခုကစမကပြောခိနောတိုခိဆိုရင် noun တော့တိုခိခိုင်းရှာကိုယာဆူမီမတ်ကကုမ္ပဏီကိုခွင့်ယူမယ်စမကပြောခိနောတိုခိခိုင်းရှာကိုယာဆူမီမတ်နောက်တစ်ခုကဝါကိုင်တိုခိဆိုရင်adjectiveတိုခိအမာရီဘန်ကျော်ရှိမဆန်ဒက်တာတိတ်ပြီးတော့စာမလုပ်ခဲ့ဘူးဝါကိုင်တိုခိတိတ်ပြီးတော့စာမလုပ်ခဲ့ဘူးတဲ့ရမယ်ထင်တယ်နော် bef တူခီဘာသူ့ရဲ့နာမဘာလဲဆိုရင်တူခီက bef က fusukeပေါင်းတူခီ adjective ဆိုရင် adjective ပါထည့်ပြီးတော့ adjective တူခီ na adjective ဆိုရင် na ပါထည့်ပြီးတော့တူခီ now ဆိုရင် noun တော့တိုခိအဲ့ဒါမှတ်ထားတယ်ဆိုရင်ရပါတယ်တိုခိဆိုတာမှာခါရီရူတိုခိငားတဲ့အခါမှာခါရီရူတိုခိငားတဲ့အခါမှာနောက်တစ်ခုကဝါခါနိုင်တိုခိနားမလဲတဲ့အခါမှာဝါရီတိုခိဆိုရတဲ့အခါမှာဟီမာနာတိုခိအားတဲ့အခါမှာပြောခိနောတိုခိနေမကောင်းတဲ့အချိန်မှာဝါကိုင်တိုခိငဲရတဲ့အချိန်မှာငဲရတဲ့အခါမှာအဲ့ဆိုရင်နောက်တစ်ခုဆက်သွားမယ်နော်ဒုခိကပြီးသွားပြီဒုခိကတီတီပဲနောက်တစ်ခုဒုခိဒုခိတဲ့ dictionary ပေါင်းဒုခိနဲ့တာပေါင်းဒုခိဒီမှာနမူနာရေးပြထားရတယ်ခုနှစ်ရဲ့ခါရရုဒုခိဆိုရင် dictionary ပေါင်းဒုခိနော်ခါရတဒုခိဆိုရင်တာပေါင်းဒုခိ
တူတူပဲနောက်ကဟာတွေကခါပေါင်းခိုင်မစတာခါပေါင်းခိုင်မစတာခုနှစ်ခိုင်ရတုခိတိုင်းပြည်ကိုခုခိုင်ရတုခိပြန်တဲ့အချိန်တော့ငါပြန်တဲ့အချိန်မှာခါပန်းကိုခိုင်မစတာဝယ်ထားတယ်ခုနှစ်ရဲ့ခိုင်တတုခိဆိုတာကျတော့တိုင်းပြည်ကိုပြန်တဲ့အခါမှာခါပေါင်းခိုင်မစတာအဲ့ဒီအိတ်ကိုဝယ်ခဲ့တယ်ဒါဆိုရင်ခိုင်တတုခိဆိုတာပြီးတော့ခိုင်တပြန်ပြီးသွားပြီဟိုကိုသူနိုင်ငံကိုအဲ့ဒီတိုင်းပြည်ကိုရောက်ပြီးတော့ကိုးစာကိုခါပန်းကိုဝယ်တယ်ဒီဟာကျတော့ခါရီတုတုခိဆိုပြန်တဲ့အချိန်မှာဆိုတော့ on the way မှာလည်းဖြစ်နိုင်တယ်ပေါ့နော်ပြောမရောက်သေးဘူးမရောက်ခင်မှာဝယ်ထားတဲ့ခါရီတုခိခိုင်တတုခိအဲ့လေးကိုပြောပြထားတယ်နောက်တစ်ခုသွားမယ်နောက်တစ်ခုကတော့ dictionary ဖောင်းတော့ dictionary ဖောင်းတော့ရတဲ့အဲ့စာတိုင်းအရှင်တစ်ခုလိုလိုက်မယ်ဆိုရင်အနောက်အရှင်ကအလိုအလျောက်ကိုဖြစ်မှာမသွေးမတိမ်ဖြစ်မယ်ဟာဆိုရင်တော့လုံးတော့နဲ့တော့သုံးပါတယ်တဲ့မဲခုနိုဘောတန်အိုစတိုဒီခလုတ်ကိုနှိပ်မယ်ဆိုရင်အိုဆူရီကတေမတ်အကျေးစေးကထွက်လာမယ်အကျေးစေးကထွက်မယ်ခုနိုဘောတန်အိုစတိုဒီခလုတ်နှိပ်မယ်ဆိုရင်လျင်ပေါ့နော်လျင်နှိပ်မယ်ဆိုရင်စကားလိုပြောရင်ရှင်းပေါ့ဒီလုတ်ကိုနှိပ်လိုက်ရင်အိုဆူရီကတေမတ်အကျေးစေးကထွက်မယ်ဒီခလုတ်နှိပ်လိုက်ပြီဆိုရင်အိုဆူရီကထွက်မှာနောက်တစ်ခုမင်းကြီးရဲ့မန်ငါတို့တော့ညာဘက်ကို꿰လိုက်မယ်ဆိုရင်ယူဘင်ကျော်ကူကအာရီမတ်ယူဘင်ကျော်ကူကစားရိုံကရှိတယ်ညာဘက်꿰လိုက်ရင်စားရိုံရှိမယ်ညာဘက်꿰လိုက်ရင်စားရိုံရှိတယ်နော်အဲ့လိုမျိုးတစ်ခုကိစ္စအလုပ်တစ်ခုလုပ်လိုက်မယ်အစင်တစ်ခုလုပ်လိုက်မယ်ဆိုရင်နောက်အစင်မဖြစ်မနေလုပ်ရမှာအလိုအလျောက်မဖြစ်မနေလုပ်ရတာအလိုအလျောက်ဖြစ်ကိုဖြစ်နေတဲ့ဟာဆိုရင်တို့သုံးပါတယ်နောက်တစ်ခုသွားမယ်နော်ဒါလေးပြောတာတို့ခုနဘုတ္တန်အိုစတိုရှေ့မှာ dictionary ဖောင်းလိုက်တယ်နော်အိုစုဆို dictionary ဖောင်းနောက်တစ်ခုကမိကြီးရဲ့ဘာဂရုတိုဆိုတာ꿰လိုက်မယ်ဆိုရင်တို့ရဲ့ရှေ့မှာdictionary ဖောင်းလိုက်မယ် dictionary ဖောင်းကဘာလဲဆိုရင်ဥလိုင်းနဲ့ဆုံးပြရမယ် dictionary ဖောင်းနဲ့နော် dictionary ဖောင်းကဥလိုင်းနဲ့ဆုံးပြရမယ်အဲ့ဒါနောက်တစ်ခုဆက်သွားမယ်နောက်တစ်ခုတို့ပြီးတော့ believe the best moment now အဲ့ဒီဝါဦးတဲ့နေရာရဲ့အနောက်ကိုနောင်းလိုက်ပြီးပါတယ်အိုးလိုက်ပြီးပါဘယ်ဆင်မှာလဲဆိုရင်နောက်က best ကရွေရှားမှုပါတယ်လှုပ်ရှားမှုမဟုတ်ဘူးเนาะရွေကိုရွေရမယ်ရွေရှားမှုပါတယ် best ဘယ်လို best တွေလဲဆိုရင်စမ်ပိုရှူမတ်ဘယ်နော် best ဒီမှာဘယ်လို best တွေလဲဆိုရင်စမ်ပိုရှူမတ်လမ်းလျှောက်ထွက်မှာလဲဆိုမှာတော့အရှိကိုရွေနေမှာပဲเนาะဝါတာရီမတ်လမ်းဖြတ်ကူးဒီဆိုမှာတော့လမ်းဖြတ်ကူးနေမှာတော့အရှိကိုရောက်နေအရှိကိုရွေရှားနေတယ်အာရူခီမတ်ဆိုရင်တူပဲအရှိကိုရွေရှားနေတယ်အဲ့ best တွေပါတယ်ဆိုရင်အရှိကနေရာရဲ့အနောက်ကိုအိုးလိုက်ပေးပါတဲ့နေရာရဲ့အနောက်ကိုအိုးလိုက်ပေးပါဒီမှာခိုးဝမ်းဆိုတာပန်းချံကဆိုနေရာကိုအိုးလိုက်ပေးတယ်ခိုးဝမ်းကိုစမ်ဘူရှူမတ်ပန်းချံနဲ့မှာလမ်းလျှောက်တယ်နောက်တစ်ခုကမီချီကိုဝါတာရီမတ်လမ်းကိုဖြတ်ကူးတယ်မီချီဆိုလမ်းကိုဝါတာရီမတ်ဖြတ်ကူးသည်လမ်းဖြတ်ကူးသည်အဲ့ဆိုရင်အိုသုံးပေးထားတယ်ဒီမှာလည်းအိုသုံးထားတယ်သုံးရမယ်ပေါ့နော်အဲ့နေရာရဲ့အနားမှာအိုလိုက်ရမယ်ဝါတာရီမတ်မီချီဝါတာရီမတ်နောက်တစ်ခုကခိုးစတန်ကိုမီကီရဲ့မာဂရီမတ်ခိုးစတန်
mi point မှာအဲ့မီကြီးရဲ့မာဂါရီမတ်ပဲညာဘက်ကို꿰ပါတယ်ညာဘက်ကို꿰မယ်အဲ့မှာဟိုသုံးတယ်နော်ဟိုစက်တယ်အဲ့ဒါဆိုရင်သူပြောထားတဲ့ birthday ကိုသူပြောထားတဲ့ birthday ကိုမှတ်ထားပြီးတော့အဲ့ birthday ပါတယ်ဆိုရင်အရှိကနေရာရဲ့နောက်ကိုဟိုလိုက်ရုံပဲဘာလို့ဆိုစမ်ဘိုရှိမတ်ဝါတာရီမတ်အာရူခီမတ်အဲ့လိုဟာလေးတွေမာဂါရီမတ်နော်ကိုယ်အဲ့လိုပါလေးပါမယ်ဆိုရင်နောက်နေရာရဲ့နောက်မှာအိုလိုက်ပေးပါအဲ့ဆိုရင်ဒီ unit ကပြီးသွားပါပြီဒီ unit ကိုပြန်ပြီးတော့အချင်းချင်းပြောလိုက်မယ်ဆိုရင်တိုကီဆိုတာအခါမှာအဲ့လင်းတိုကီရဲ့အရှိမှာစုခေဘတ်ဆိုရင်စုခေသုံးတယ် EHT ဆိုရင် EHT နဲ့တိုကီနဲ့ပေါင်းပေးမယ်နာ EHT ဆိုရင်နာ EHT နောက်မဖြုံနဲ့နာပါပေါင်းပြီးတော့တိုကီနဲ့နာ EHT နဲ့တိုကီနဲ့ပေါင်းပေးမယ်နောင်ဆိုရင်နောင်ရင် not ပေါင်းပြီးတော့တိုကီနောင် not တိုကီနော်အဲ့ဆိုရင်ခါရီဒူတိုကီခါနိုင်တိုကီနားမလဲတဲ့အခါမှာဝါရူဤတိုကီဆိုရင် EHT တိုကီနောက်တစ်ခုကဟီမာနာတိုကီဆိုရင်နာ EHT တိုကီနောက်တစ်ခုကပြောခီနောတိုကီဆိုရင်နောင်နောတိုကီနောက်တစ်ခုကဝါကိုင်တိုကီဆိုရင် EHT တိုကီနောက်တော့မယ်နောက်တစ်ခုကဒါတိုကီကိုတာဖောင်နဲ့ dictionary ဖောင်ကိုရှင်းပြထားတာပြီးတော့တိုးဆိုတာလင်းပေါ့နော်တိုးရဲ့အရှိန်မှာ dictionary ဖောင်လိုက်မယ်ပထမတစ်ခုလုံးလိုက်လို့နောက်တစ်ခုကမသွေးမသိမ့်ဖြစ်မယ်အလိုအလျောက်ကိုဖြစ်နေတယ်ဆိုရင်တိုးသုံးမယ်နော်ခုဒီဘောတန်ကိုနှိပ်မယ်ဆိုရင်နှိပ်လိုက်ရင်အကျွေးစေးထွက်လာမယ်ဆိုရင်ဘုတ်တုံအိုစတိုအိုစရီကတေမတ်ဒါမှမဟုတ် dictionary ဖောင်အိုစမီရဲ့မာဂါရုတို့ညာဘက်꿰လိုက်မယ်ဆိုရင်ယူဘင်ခွက်ကအာရီမတ်ယူဘင်ခွက်ကိုရှိတယ်မာဂါရုဆိုတော့ dictionary ဖောင်တို့နောက်တစ်ခုကကြတော့ movement ပါတယ် birthday ပြောမယ်ဆိုရင်အရှိကနေရာရဲ့နောက်ကိုအိုးလိုက်ပေးပါစမ်ဘူရှိမတ်တို့ဝါတာရီမတ်တို့မှာအာရူခီမတ်တို့မာဂါရီမတ်တို့ပေါ့နော်အဲ့ဒါဆိုရင်ဒီ unit ကပြီးပါပြီအဲ့ဒါနှစ်ခုပဲကျန်တော့เนาะကံပါရီမလျှော်နဲ့